င်္ဂလာပါရှင်ဆန်တော်စင်ကပတ်စင်တင်ဆက်ပေးနေကြဖြစ်တဲ့ဤပညာရေဝန်စီတဲ့ကနေကြိုဆိုလိုက်ပါတယ်ဒီမှာမှာတင်ဆက်ပေးမယ်ပထမဆုံးဤပညာကြောင်းရာကတော့ပြည်တိုင်စတက်ဤ Twitter နဲ့ YouTube အကောင့်တွေကိုဟက်ကာများဖောက်ထွင်းဝင်ရောက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါပြည်တိုင်စတက်ရဲ့ Twitter နဲ့ YouTube အကောင့်တွေကိုဟက်ကာတွေကဖောက်ထွင်းဝင်ရောက်ခဲ့ပြီးတဲ့နောက်မှာတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေတယ်လို့ပြည်တိုင်စတက်ကထုတ်ပြန်ထားပါတယ်ဒီလိုဖောက်ထွင်းခံရပြီးတဲ့နောက်မှာဟက်ကာတွေဟာဘီလီယံနာစီးပွားရေးလုပ်ငန်းရှင်အီလွန်မတ်ရဲ့ပုံတွေကိုအသုံးပြုထားတဲ့ Digital ငွေကြေးဆိုင်ရာဗီဒီယိုတွေကိုပြည်တိုင်စစ်တပ်ရဲ့ YouTube Channel မှာလွှင့်တင်ခဲ့ပါတယ်။ပြည်တိုင်စစ်တပ်အနေနဲ့သတင်းဆက်လက်လုံခြုံရေးကိုအလွန်အလေးနက်ထားဖြည့်ရှင်းနေပြီးအကောင့်တွေဖောက်ထွင်းခံရတာကိုအတည်ပြုထုတ်ပြန်ထားပြီးလက်ရှိမှာတော့အကောင့်တစ်ခုစလုံးကိုဟက်ကာတွေလက်ကနေပြန်လည်ရယူပြီးဖြစ်တယ်လို့ဆိုပါတယ်။ဒီလိုစိုက်ဘာတိုက်ခိုက်မှုကိုဘယ်အဖွဲ့အစည်းကကြိုးကင်လုံးဆောင်ခဲ့တယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပေမယ့်ပြည်ထောင်စစ်တပ်ရဲ့ Twitter နဲ့ YouTube အကောင့်နာမည်တွေကိုပါပြောင်းလဲခဲ့တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့နောက်ထပ်ဤပညာသတင်းတစ်ပုဒ်အနေနဲ့ကိုဝင်ဖြတ်ရန်စေကန်သွားရောက်ခဲ့တဲ့အချက်လက်တွေကို Google ကဖော်ရှားပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။အမေရိကန်မှာကိုဝင်ဖြတ်ချမှုကိုတားမြစ်တဲ့ကန့်သတ်ချက်တွေထွက်ပေါ်လာပြီးတဲ့နောက်မှာတော့ကိုဝင်ဖြတ်ချတဲ့စေကံတွေကိုတွားရောက်ခဲ့သူတွေရဲ့တည်နေရချက်လက်တွေကိုအလုံးလျောက်ဖြတ်ချဖယ်ရှားပေးသွားမယ်လို့ Google ကထုတ်ပြန်လိုက်ပါတယ်။ကုမ္ပဏီရဲ့စနစ်တွေအားကိုဝင်ဖြတ်ချတဲ့စေကံတွေ၊ Top Media Center တွေ၊ကိုလေးချိန်ရှော့ချတဲ့စေကံတွေ၊ဘလော့ပါဆိုင်ရာခွဲစိတ်မှုစေကံတွေစတဲ့နေရာတွေကိုတွားရောက်ခဲ့တဲ့တည်နေရမှတ်တမ်းတွေကိုလည်းဖယ်ရှားပေးသွားမယ်လို့ Google ကပြောပါတယ်။ Google ရဲ့ကိုရေးကိုတာကာကွယ်မှုအသေးအဒီလုံဆောင်ချက်တွေဟာနောက်မဲ့သတင်းပတ်အနေငယ်တွင်မှစတင်အသက်ဝင်သွားမှာပဲဖြစ်ပါတယ်။မိမိတို့ရဲ့ထုတ်ကုန်တွေကိုအသုံးပြုသူတွေအတွက်ကိုယ်ရေးကိုယ်တာအချက်လက်တွေကိုကာကွယ်ပေးဖို့ကတိပြုထားပြီးပုံမကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးအပ်သွားမယ်လို့ Google ရဲ့အကြီးတန်းဒူအိုခရာဖြစ်တဲ့ Jeffrey Patrick ကပြောပါတယ်။ American တရားရုံးချုပ်ကကိုယ်ဝန်ဖြတ်ချမှုအားတရားမဝင်ကြောင်းမကြသေးမီကပဲဆုံးဖြတ်ခဲ့ပြီးတဲ့နောက်မှာတော့ပြည်내အများပြားမှာကိုယ်ဝန်ဖြတ်ချမှုကိုတားမြစ်ခဲ့ပါတယ်။Google ဟာကိုအေးကိုတာချက်လက်တွေနဲ့ပတ်သက်ပြီးအစိုးရအပါအဝင်ကြေပြန့်တဲ့တောင်းဆိုမှုတွေကိုဆန့်ကျင်ကြောင်းထုတ်ဖော်ပြောဆိုထားပါတယ်။ဆက်လက်ပြီးတော့နောက်ဆုံးဤပညာသတင်းဘော်တွေနဲ့ TikTok ကိုမဖယ်ရှားပါကဖြည့်ရှင်းချက်ပေးဖို့ Apple နဲ့ Google ကို FCC တိုက်တွန်းတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ဗီဒီယိုတွေမျှဝေတဲ့ TikTok ကို Application Store ကနေဖယ်ရှားပစ်ဖို့ Apple နဲ့ Google ကို American Federal ဆက်သွယ်ရေးကော်မရှင်ဖြစ်တဲ့FCC ကတိုက်တွန်းလိုက်ပါတယ်။တုံးဆသူတွေရဲ့အချက်လက်တွေတရုတ်နိုင်ငံကိုပေါက်ကြားမှနဲ့ပတ်သက်ပြီးစိုးရိမ်မှုတွေကြောင့် TikTok ကိုဖယ်ရှားဖို့အတွက် Federal ဆက်သွယ်ရေးကော်မရှင်နာ Brenda Gaga က Apple နဲ့ Google တို့ရဲ့ CEO တွေထံကိုစာပေးပို့တောင်းဆိုခဲ့တာပဲဖြစ်ပါတယ်။တရုတ်ခြေဆိုင်ကုမ္ပဏီကပိုင်ဆိုင်တဲ့ TikTok ရဲ့ဤပညာ Engineer တွေဟာ American ကတုံးဆသူတွေရဲ့အချက်လက်တွေကိုမကြာခဏဝင်ရောက်ကြည့်ရှုခဲ့ကြောင်း American သတင်းဌာနတွေကဂျွန်လာလဲမှထုတ်ဖော်ရေးသားခဲ့ကြပါတယ်။TikTok ကို application store ကနေဖယ်ရှားဖို့ကိစ္စကိုလိုက်နာခြင်းမရှိပါကဇူလိုင်၈ရက်နေ့နောက်ဆုံးထားပြီးရှင်းလင်းချက်ပေးဖို့ American Federal ဆက်သွယ်ရေးကော်မရှင်ကထုတ်ပြန်ထားပါတယ်။ American အခြေစိုက်အသုံးပြုသူတွေရဲ့အချက်အလက်တွေကို American Software ကုမ္ပဏီကြီးဖြစ်တဲ့ Oracle ကိုလွှဲပြောင်းပေးမယ်လို့ TikTok ဘက်ကကြေညာထားပေမယ့် American ကတော့အမျိုးသားလုံခြုံရေးအတွက်စိုးရိမ်နေပါတယ်။ဒီနေ့ရဲ့ဤပညာရဝန်စီစဉ်တက်မှုကိုဒီလောက်နဲ့ပဲရန်နာပြသည်ရှင်။နောက်တဲ့ရင်ပတ်တွေမှာလည်းစားစိတ်ဝင်စားဝယ်ကောင်းတဲ့စားအရာတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်။